ကျွန်တော်တို့မေတ္တာကျန်တဲ့ကနေစက်ပြီးတော့ဘာလဲဟာလုံးမဲ့မင်္ဂလာပါခင်ဗျာကုတင်ဆက်ပေးနေမှာကျွန်တော်တို့ရဲ့မေတ္တာငါချန်တဲ့ကနေတင်ဆက်ပြီးကျွန်တော်များပုံရတော်ဘီနေဆာယာနိုင်ထွန်များကိုမြို့တော်မှာစားထပ်ပြီးနေအပရိသတ်ထမင်းရှင်ခွန်ရသားသမီးအားလုံးကိုစိတ်နှပ်ချချမ်းသာမာစေချဥစွာပနမနှုတ်ခွန်းဆက်တာအပ်ပါတယ်မင်္ဂလာပါကျွန်တော်များပုံရတော်ဘီနေဆာယာနိုင်ထွန်မှာလက်ရှိလာမ
တော်နေ့တာမညာပလအခါတော်နေ့တောက်ကြနေ့ခရစ်တက်ကရက်2024နိုဝင်ဘာလ15ရက်မြန်မာလိုလဲလာစ15ရက်အင်္ဂလိပ်လိုလဲ15ရက်နေထုနေမြက်နေရက်အချိန်ခါမှာခொနီယသားသမျှအားလုံးလုံငန်းကိုင်းငန်းစိပလလပါထုအောင်မြင်စေခြင်းအတွက်ယတရားကောင်းလေးတစ်ခုကိုတင်ပြဆွေးနွေးပေးသွားပါမယ်။ဇာယတိတိုင်းလေးကို like and share ပေးတဲ့မိတ်ဆွေများကိုလည်းအထူးကျေးဇူးတင်ရှိလက်ရှိပါမယ်။အခုလာမယ့်ဒဇောင်မုံလာပြည်နေများမှာဂျာမာချမ်းသာဘေးဒုက္ခအတွေ့အတွေ့လူကင်းဘောအတွက်ယတရားကောင်းလေးတစ်ခုဇာအင်းနဲ့တင်ပြဆွေးနွေးဟောပြောပေးသွားပါမယ်။ဒါကတော့စတိလမန်လေးတစ်ချက်မှာဆံကတဖလားတခြားကတဖလားတနည်းအားဖြင့်လေးငါဖလားလဲရတယ်ဂျင်းတက်နော်ဂျင်းတက်ခက်ကြီးကြီးပေါ့နော်ဂျင်းတက်ကလေးထဲ့သွင်းပေးရမယ်ဂျင်းယောဂဘာယာအန်ဒေရဆိုတော့ခင်ရလုံးမဲ့ဝိထုမရတော့တထောင်နဲ့တရာချက်ဆရာကြီးအဲမန္တကူလူငါအနေနဲ့အများကြီးထဲပြီလူတို့ရလာ3000 5000ရတယ်ခင်ဗျကလူပူဇာမာကလာပြိမိတ်မနက်6နာရီမှမနက်7နာရီအတွင်မနက်မအားလို့လုပ်ငန်းတွေတာဝန်ဝတရားတွေဈေးအောင်ဈေးဝယ်မအားခဲ့ညနေတစားမုံလာပြိမိတ်ညနေ6နာရီမှညနေနော်ညတကောင်ရ17နာရီထစ်ဖရာရှင်တော်မြောက်ကိုရင်မန်းပြီးတော့စံတဖလာတကြာတဖလာဇာယိဟလာခက်ကြီးကြီးရောလူတို့ရတာရတယ်ဆရာကြီးဟိုစံတပြိနတ်ပြိလို့ပြီးတော့ဟောအထောက်ကလေးတွေဖွဲပြီးလူတို့ရောပန်တုတ်ကူလူတို့ရောရပါတယ်ခမစံထုံးမှာ1100ချက်ထဲမှာဇင်တက်ထဲပြီးလူမဆုံနဲ့ရပါတယ်မိမိနိုင်တယ်လို့နော်တကြားထဲမှာလည်းတကြားတစ်ထောက်လုံးမယ်ဟာလာဒီဇင်တက်ကလေးထဲမှာလူငွေလေးထဲပြီးတော့၃မျိုးကိုအဲ့ဒီနဲ့ထဲပြီးလူလည်းရတယ်ဆံကိုလည်းအခြားတယောက်လူမယ်၊တခြားကိုလည်းအခြားတယောက်လူမယ်။ဒါမှမလှူတဲ့နေရာမှာဆံရယ်နော်ဒီတခြားရယ်လူငွေရယ်လူမဲ့ချိန်ကြရင်ဆံကတဖလာတခြားကဒီဂျင်းတက်ရယ်နောက်ဝေးအသားပြရယ်ဂျွတ်ဂျွတ်အိမ်နဲ့ထုတ်ပြီးတော့မနက်မိုးလေးပြောတာနော်လာပြီနေပြီးသွားရင်နောက်တနေ့မနက်အာယုံတက်9နာရီ6နာရီမှာပဲဖြစ်ဖြစ်9နာရီ7နာရီပဲဖြစ်ဖြစ်လမ်းဆောင်နမ်းသွားမှာပန်းတုတ်ကူအဖြစ်လူသားကလေးလည်းရပါတယ်ကတ်လူပူဆောင်ရမယ့်အချိန်လေးသာမိသားစုရဲ့ကြားမရဲ့ဘေးကင်းညာကင်းအောင်ဂျင်းတက်ကလေးထဲပြီးတော့အရှိရဲ့အင်တွင်းတို့အတွက်ဆူတောင်းဒိတ်ထပြီးလူပေးမယ်ဆရာရဲ့အကုန်လုံးကတော့တယောက်ထဲလူလို့ရလာဆိုတော့အကုန်လုံးကိုလည်းတယောက်ကိုပဲလူပေးလည်းရတယ်ဆရာရဲ့ဆံကားတော့အထုံလေးတွေနဲ့ဘားထုပ်၆ထုပ်တင်ပြီးလူလို့ရောရပါတယ်ကတ်လူပူဆောင်မယ်ဒါကြားလဲ၃ထုပ်၅ထုပ်ကတ်ပြီးတော့လည်းပကံများလေးနဲ့ဖျားရှင်တော်မြတ်ကိုကံလို့ပူဇော်မယ်တိုင်တယ်မယ်အိမ်တွင်းကြီးကြားမကြီးစီးပွားကြီးအခက်ခဲအတိုက်ခဲအနောက်ချက်အခက်ခဲကြီးစုတောင်းမယ်နော်တကြကချုံမြဲချက်စမ်းစီအစာဟာရဒီဂျန်တက်ဒီရောဂါကပ်ပြီးအန်တရေတို့ကင်းမြောက်လုံးဝပြင်းဆက်မယ်ကင်းဝေးမယ်အဲ့တော့ဇာအနေနဲ့တစားမုံလာပြည့်နေမြမိမိတို့နေအိမ်၌ကံပွန်းလက်ပွန်းရောဂါပညာတို့ကင်းစင်ဝေးစေဖို့ကြရာကောင်းလေးကိုညွန်ကြားတင်ပြအပ်ပါလေဇာရဲ့ဗေဒင်းနဲ့အပရိသတ်ထမင်းရှင်မြခုနေသားသမီးအားလို့ဤရတရားလေးကိုယုံယုံကြည်ကြည်တောက်ကလေးနဲ့စာဖက်လောက်ကန်ချင်းအဖြစ်ကံကောင်းလက်ပွင့်စားဖွင့်မှာတလားမှတရသောရတရားလေးပါနော်ဒီပြီးခဲ့တဲ့သတင်းကြော်လာပြည့်နဲ့ကတ်လူတဲ့သူတွေဆိုရင်သတင်းကြော်လာပြည့်မှာတစားမုံလာပြည့်တလားတော်တွင်းမှာလုပ်ငန်းကိုင်းခဲ့တဲ့အစဉ်ပြေမှုကြုံတွေ့ရမှုတွေရှိကြတဲ့စာမိတ်ဆွေတွေတိတိတောက်တောက်အောင်မြင်နေပြောတယ်အခုဒဇာမောလာပြင်းနဲ့ကတ်လူတော်ပူတော်ပါတာတင်လို့ပူဇော်ပြီးရင်စောင်းမယ်
Dasamung lapi ma, nato lapi, tala, to, twima. Long man, kang, amen, see part of omnisay water, yo yo chichi, chanom ya, bona dobe, sanya, night twin, mimito, ne, a net, naki, ne, ya, kampun, lapin, sebo, yadia, kongle, bole, no sound naja, asi, no, omni, jame, longa, kanyala, asenjame, no sound yamaka, setin a manage chama, sanga, tapala, the chaga, tapala. No, sign it, the giant, no, you go, double on it to Shatiama. They get look, Sangala, Naja, Naji, do Jalaya, Santo, Nato, Chato, Layana, no, Lumi, Wituga, the town at the Yaja, Shanta, Jingaro, and a catchy chili tet. Say, Santa told Tama, Jenta, who tell that, Shai, Titi, Chachala, no, Mapiamaka, Titi, Chacha, Yo, Yo, Chichi, Leda, Sang Yapa, no, Gampu, Lapa, and the county at the Satan Minya. Makanto biya akaka tei makanto biya do kinsen webi do lo tai tai na chana sa chai si yue chet de aung yin me i yetya dasamong la pi ne mimi to ne ain na tu lo ato yediya ne patat yue mati na ma le da mya shi khe to sa ye phong na ba phet de tong nya ko le nga lo tong nya le khon khon nga lo chang ne te nga lo ko dai yai sat twa mi nya nai ba de ain naung ye cha ma ye si pwa ye lu mu ye nya so ne mi nya lu da mya shin sa ye phong na pa phit de mbd phong na pa ye tele no ye dai ye sat twa pi lo sa ko me ta su cha ma si pwa don a lo so ne mi nya nai ba de sa ye be den ne lakkhana so ne ho pyo de ni ye lai sa ga yan go ta ki ta chao tai mat tai capital market ji ye be a se di nan khan ma tai na pa ni ya ne khon mi ni cha ba ma yi ya kwe da bo myo ne phit de ကံမောစပါရဲ့နောက်ကျောမှာဆရာရှိပါတယ်ဆရာရဲ့ဗေဒင်းနဲ့အပရိသတ်ကမရှင်များအားလို့ကိုယ်စိတ်နှပြချမ်းမှာထမ်းတော်တော်မူကြပါစေလို့ဆရာနေနဲ့စုံမကောင်ဆူတောင်းမေတ္တာပို့တာအတဲ့ဤယတရားကိုလောက်ဆောင်ခြင်းအားဖြင့်တဇာမုံငါပြည့်နဲ့မိမိတို့နေအိမ်၌အိမ်တွင်မေတ္တာစွာတဲ့ဆူတောင်းပါကလူပါပူဇော်ပါလုံငါကညာစီးပါအားလို့တောတံနဲ့အောင်မြင်မဲ့ကံထုမယ်ရုံချေချေဆောင်ရွက်ကြပါစို့လို့စာတိုက်တွန်းန
တဲ့မိတ်ဆွေများကိုလည်းအထူးကျေးဇူးတင်ပါတယ်။မင်္ဂလာပါ။ကျောင်းမှာချမ်းသာတော်မူကြပါစေ။ကျွန်တော်ရဲ့မိတ်ဆွေတွေထဲမှာနာမည်ကြီးကျင်တဲ့လူ၊ကြော်ကြားကျင်တဲ့လူ၊အောင်မြင်ကျင်တဲ့လူ၊ကိုယ်စကားပြောရင်အောင်မြင်ကျင်တဲ့လူ၊ရှာသက်အားသက်ကောင်းကျင်တဲ့လူ၊မျက်နှာပွင့်စမ်းပွင့်ကျင်တဲ့လူ၊တန်လိုက်တတ်တဲ့ညှို့တတ်တဲ့အောင်ကောင်းမြင်တဲ့လူကြီးရှိလားရှိလို့ရှိရင်မနှက်ပြန်သတင်းကြွလာပြီနေ့ညမှာတိုးတိုးတိတ်တိတ်ပြုလုပ်လို့ရမယ်ရှေဟောင်းကံပီတာရေဒီယာနီလေးတစ်ခုကိုတိုးတိုးတိတ်တိတ်เนาะလာပြီးတော့ပြောပြပေးတာဖြစ်ပါတယ်တိုးတိုးတိတ်တိတ်ပြောတာဆိုတော့ဘယ်သူမှပြန်မပြောနဲ့ကိုယ့်အကူတိုးတိုးတိတ်တိတ်တာမှတ်တာเนาะလာပြီနေ့ည12နာရီရနေပြီးတော့လာရောင်လှုံနေလာရောင်ခံနေနီလန်လေးဖြစ်ပါလေဒီနီလန်ကိုလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကကျွန်တော်တို့ရဲ့ဆရာသခင်ဖြစ်တဲ့ဗားဆရာကြီးမင်းသိမ့်ခါရဲ့မနုစာရီဆိုတဲ့ဝတ္ထုထဲမှာမနုစာရီမင်းသမီးလေးဝိသုရမမနုစာရီမင်းသမီးလေးဟာလာပြင်းနေ့ညမှာဝိလက်စလစ်ပေါ့နော်ခန္ဓာကိုယ်မှာအဝယ်စားမပါဘဲနဲ့လာရောင်လှုံနေအကြောင်းကိုအဲ့ဒီလိုလာရောင်လှုံနေအတွက်အသက်တွေဘလောက်ပဲကြီးကြီးနော်စကားကိုအန်တုနိုင်တယ်မဟုတ်မင်းဘူးပျော်မြင့်ခြင်းနုပျော်ခြင်းတွေခန္ဓာကိုယ်မှာတိုးပွားလာတယ်တန်လိုက်တတ်တယ်ညှို့တတ်တယ်မြေတားတတ်တယ်အားကောင်းလာတယ်လို့ဗာမင်းသိင်္ဂါရဲ့မနုစာရီဝတ္ထုထဲမှာဟိုးလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကဖတ်သားမှုပါတယ်ဗာမင်းသိင်္ဂါကံပီတာနီလန်းလေးတစ်ခုကိုလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကကျွန်တော်တို့မျက်စာပြပြခဲ့တာဖြစ်ပါတယ်လွန်ခဲ့တဲ့3လနှစ်တာကာလတုန်းကလည်းပဲကျွန်တော်တို့မြန်မာနိုင်ငံမှာနာမည်ကျော်မော်ဒယ်မင်းသမီးတစ်ယောက်ကအင်တာဗျူးတစ်ခုမှာရည်ရည်မောမောနဲ့သူကလာပြင်းနေညရောက်တိုင်းလာရောင်လှုံတဲ့အကြောင်းလာရောင်လှုံတဲ့အတွက်သူ့အတွက်အင်မတန်မှအကျိုးကျေးဇူးများတဲ့အကြောင်းကိုဒါအင်တာဗျူးတစ်ခုမှာသူဖြေဆိုထားတာပေါ့နော်ပေါ့ပေါ့ပါပါရည်မောမောဖြေဆိုထားတာကိုလည်းကျွန်တော်ကြည်ဘူးပါလေအဲတော့လာပြင်းနေည12နာရီရနေပြီးတော့12နာရီနောက်ပိုင်းအထိပေါ့နော်လာရောင်တိုက်ရိုက်ကြတဲ့နေရာမှာအပေါ်မှာအမိုးကမရှိဘူးပေါ့နော်အဲ့ဒီနေရာမှာကျွန်တော်တို့ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်
ဝိလေစလေစကားအဝေစားမပါဘူးအဲ့လိုမျိုးထိုင်ရက်ထိုင်လို့ပဲဖြစ်ဖြစ်လဲလဲရောင်းလို့ပဲဖြစ်ဖြစ်ဟိုမှာပက်လက်ကလထိုင်လေးတွေနဲ့တက်တောင့်တက်တာထိုင်ပြီးတော့ပဲဖြစ်ဖြစ်လာပြင်းနေည12နာရီရနေပြီးတော့နောက်ပိုင်းပေါ့နော်ခန္ဓာကိုယ်လာရောင်းတိုက်ရိုက်ထိတွေ့ရောင်းလာရောင်းလှုံပြီးတော့လာရောင်းခံပြီးတော့ဒီလာမှာရှိတဲ့ကောင်းမွန်တဲ့ဓာတ်တွေစွမ်းငင်တဲ့ဓာတ်တွေတန်လိုက်ဓာတ်တွေညို့ဓာတ်တွေဟာခန္ဓာကိုယ်ငါ့ရဲ့ခန္ဓာကိုယ်ကလစီတွေတိုင်းကိုစိတ်ဝင်သွားပြီးပြန့်နှံ့သွားပြီးဝင်ရောက်သွားပြီးဒီနေ့အစားပြီးတော့ငါသည်တန်လိုက်ဓာတ်အာကောင်းသောသူဖြစ်တယ်စွမ်းငင်တဲ့ဓာတ်တွေအာကောင်းတဲ့လူဖြစ်တယ်ညို့ဓာတ်တွေအာကောင်းတဲ့လူဖြစ်တယ်လို့ကိုယ့်ကိုယ်ကိုအာယုံပြုရတဲ့ကံပိတာနီလန်းလေးတခုဖြစ်ပါတယ်။လာရောက်မှာအင်မရမစွမ်းအားတကောစွမ်းမကားကြည့်တဲ့အစွဲဓာတ်တွေရှိပါတယ်။ငိန်တတ်နေတဲ့ပင်လေပြင်းကြီးတောင်မှလာခြင်းနဲ့ညကိုရောက်တဲ့အခါမှာလာရဲ့စွမ်းငင်ဓာတ်တွေကြောင့်ရေတွေမို့မောက်တက်လာလို့ဒီရေတက်တယ်ဆိုတဲ့အကြောင်းကျွန်တော်တို့မှတ်သားဖို့ပါတယ်။အဲ့လိုလာရောက်လှုံလိုက်တဲ့အတွက်လာရောက်ကိုခံလိုက်တဲ့အတွက်ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာတန်လိုက်ဓာတ်တွေညို့ဓာတ်တွေစွမ်းငင်တဲ့ဓာတ်တွေဟာတိတိတသာကြီးတိုးပွားလာတယ်ပြည့်လျံလာတယ်အဲ့တော့တန်လိုက်ဓာတ်တွေညို့ဓာတ်တွေပြည့်လျံလာတယ်စွမ်းငင်တဲ့ဓာတ်တွေအားကောင်းလာတဲ့အတွက်ကိုကဘာအကျိုးကျေးဇူးရနိုင်လဲအဲ့တော့ကိုကိုကိုတန်လိုက်တုံးကြီးလို့မြင်အောင်ကြည့်လိုက်ပေါ့အိမ်မှာမှမျက်နှာတွေပွင့်လာတယ်အိမ်မှာမှလူချင်းလူကင်တွေများလာတယ်စကားပြောရင်အောင်မြင်လာတယ်လူတယောက်ဒီမှာကိုကအကူအညီတောင်းလိုက်မယ်ဆိုရင်အဲ့လူကကိုကိုချက်ချင်းဆိုသလိုပဲတိတိတသာကူညီပေးခြင်းတဲ့စိတ်တွေပေါ်ပေါက်လာတာပေါ့ Public Speaker လို့ခေါ်တဲ့လူအများနဲ့ထိတွေ့ရတဲ့ဆက်ဆံရတဲ့အမှုပညာသမားတွေမင်းသားမင်းသမီးတွေနော်ဆယ်လီတွေအစိုးရတွေပရိဒသမားတွေကျွန်တော်တို့လိုဗေဒင်ဆရာတွေလူအများနဲ့နေ့စဉ်ထိတွေ့ဆက်ဆံပြီးတော့အတမူဝဉဏ်ပြုရတဲ့သူတွေအတွက်ဆိုရင်တော့အင်မတန်မှကိုကောင်းကျိုးရစေတဲ့ဂံဗီရာနီလည်းဖြစ်ပါတယ်အဲ့တော့သတင်းကြော်လာပြင်းနေညာ12နာရီကနေနောက်ပိုင်းလုံနိုင်တော့လုံပေါ့နာယူဝက်လုံလို့လုံနိုင်တဲ့လူကနာယူဝက်လုံတနာယီခံနိုင်တဲ့လူတနာယီနော်2နာယီ3နာယီ4နာယီတချို့ဆို4နာယီလောက်ထိလာရောင်လုံကြတယ်လာရောင်ခံကြအဲ့တော့ဂံဗီရာနီမှာတော့သူကအဝေစားမပိုင်ပိုကောင်းတယ်ပေါ့နော်အဝိမဝေဖန်တဲ့ခံရင်ခန္ဓာကိုယ်တိုက်ရိုက်လာရောင်ကြီးတွေပို့ပြီးတော့ထိတွေ့တယ်လာရောင်ကြီးတွေပို့ပြီးတော့စိတ်ဝင်တယ်လို့ပြောကြတာပေါ့အဲအဝေစားမဝေဖို့အတွက်လည်းလူတိုင်းကအဆင်မပြေနိုင်ဘူးလေအဲ့တော့ဇာအင်းကြီးပါပါလေးတွေနော်အဲ့လိုမျိုးလေးတွေဝတ်ပြီးတော့လည်းပဲလာရောင်လုံလို့ရပါတယ်အဲ့တော့တချို့ကတော့ပြောကြတာပေါ့ခါဖေးရင်ဆရာရဲ့မင်းနီလိုင်းရလဲမဟုတ်သေးပါဘူးအဝေစားမဝဲရအောင်ဆိုတော့မဟုတ်သေးပါဘူးငါတို့တို့အစင်မပြေနိုင်ဘူးလေအဲ့တော့ဒီပြင်ဘယ်လိုလုပ်လို့ရသေးလဲရနိုင်တဲ့နီလိုင်းလေးချင်းပြောပါအောင်ဆိုရင်တော့အဲအဲ့လိုမျိုးနေရအခက်ခဲတို့နော်အကြောင်းမျိုးနဲ့လိုင်းအောင်လုံဖို့အခက်ခဲရှိတဲ့လူတွေအတွက်ဒါနီလိုင်းလေးတစ်ခုပြောပါမယ်အဲ့ဒါတော့ဖန်ပလင်းထဲမှာရေတန့်ထည့်ရမယ်ဖံပလင်းအဝကြဲကြဲဆိုရင်ပိုကောင်းတာပေါ့နော်ဖံပလင်းအဝကြဲကြဲတဲ့ကိုရေတန်းထဲရေတန်းထဲပြီးတော့လာရောင်တိုက်ရိုက်ကြမဲ့နေရာမှာည7နာရီထို့မှာချထားလိုက်ချထားပြီးတော့ည2နာရီ3နာရီ4နာရီစသဖြင့်4နာရီလောက်ကြာရင်တော့အဲ့ဒီဖံပလင်းကိုယူထားလိုက်ယူပြီးသားလို့ချင်းအဲ့ဒီဖံပလင်းနဲ့ရေနဲ့တခြားရေနဲ့ပွားပြီးတော့ဒါရေချိုးလို့ရတယ်တောက်လို့ရတယ်ပြီးရင်ခန္ဓာကိုယ်ထဲမှာလာရောင်ကြီးတွေလာရဲ့တန်လိုက်ဓာတ်တွေလာရဲ့စွဲငင်တဲ့ဓာတ်တွေတန်လိုက်ဓာတ်တွေညှို့ဓာတ်တွေခန္ဓာကိုယ်ထဲကိုစိတ်ဝင်သွားပြီးပြန့်နှံ့သွားပြီးဝင်ရောက်သွားပြီးလို့အာယုံပြုတ်ပြီးတော့လာရောင်ခံထားတဲ့ရေကိုတောက်လို့ရတယ်ချိုးလို့ရတယ်အဲအဲ့ဒါလည်းပဲလာရောင်ခံတယ်လို့အကျိုးကျေးဇူးရရှိသေးပါတယ်အဲ့တော့ပိုကောင်းတာကတော့ကိုယ့်ရဲ့ခန္ဓာကိုယ်နဲ့လာရောင်ကြီးနဲ့တိုက်ရိုက်ထိတွေ့ပြီးတော့လာရောင်ခံမယ်ဆိုရင်ပိုကောင်းတာပေါ့နော်အဲ့လိုမှအကြောင်းမျိုးမျိုးနဲ့အစင်မပြေဘူးဆိုရင်တော့ကျွန်တော်ခုနကကျွန်တော်ပြောသလိုပဲလာရောင်ခံထားတဲ့ရေကိုချိုးပါတောက်ပါအဲ့ဒါအတူတူပဲကောင်းကျိုးရရှိစေတဲ့နည်းဖြစ်ပါတယ်နော်အဲ့တော့မိတ်ဆွေတို့ကိုကျွန်တော်ကဒ
Di gambira nilan leh tu, jangan leh mian wibir leh kama, piao piao bir leh kama. Ya dejin lo, ti dejin lo, lo dejin lo, piao piao bir leh kama. Tercoh luri ya, ha saya. Tercoh luri ya, ayongji masihu. Tercoh luri ya, nau de. Tercoh luri ya, ada juga masih bau gualu. Tengang, tenai malah. Tapi tenai luri ule, abis mabio bau, no? Tenai luri ule, abis mabio bau. Tenai malah, tapi macam apa? Apa main dengan kak? Lengan ni bawa mian suaga. Tiap-tiap begini le, kami dah nilai lirik tu. Mana pun, terenggau labi ni nyama. Lautan dah bahasoin, laut lo ya, alam lo, jono, mana ya ya, teri dia, dah. Tiap-tiap begini cepat le. Kalau jono esai ni nampak ni kau ni, follow mula ada usain le, follow le, laut habis jauh cepat le. Tiada yali ya, alam tu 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 tu, labi tu objek jadi tiada yali cerita tu, no, jangan biro tu mian objek mabjane, gua cai biro dah lupa, tiada bau, gua kanagu di, swengin ada di, tanai ada di, nyu ada di, tiada bau agam biro, tanai dace, bobo biro, pia ada di, mian ada di, agam lama, nama cidre cilama, dunia ini kemu le damu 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 riu, bobo biro jadre jalaba me. Kami lo lobi yang loba, mana pun, terenggau labi ni nyata, mama ya ya, timbe jempe pare, alam koi cama jenis, ikan aja ni biro mase, loya zana dalam luar aja si naya mase, jangan alam lo saunai nyata mase lo, sudah amya damya, lay lay lele puta pilih ya mase, no?